မင်္ဂလာပါ ITK မှာပြန်လည်ကြိုဆိုပါရစေဒီနေ့မှာကျွန်တော်မိတ်ဆွေတို့ကိုပြောပြပေးမယ့်အကြောင်းအလေးကတော့ကျွန်တော်တို့မြန်မာနိုင်ငံမှာလူများစုကျွန်တော်တို့အသုံးပြုကြတဲ့ဖုန်းတွေမှာဆိုရင်ဒီ Xiaomi, Realme, Samsung, Oppo စတဲ့ဖုန်းမျိုးစားတွေ Android ဖုန်းပဲဖုန်းအမျိုးအစားကိုမဆိုဒီ iPhone အမျိုးအစားအဖြစ် iPhone system တခုနဲ့ကျွန်တော်တို့ပြောင်းလဲအသုံးပြုလို့ရမယ့်နည်းလေးကိုကျွန်တော်ပြောပြပေးမှာဖြစ်ပါတယ်ဒီလိုမျိုးကျွန်တော်တို့ Android ဖုန်းတစ်လုံးကို iPhone တစ်လုံးဖြစ်ပြောင်းမယ်ဆိုရင်ကျွန်တော်တို့ကတော့ဒီ application လေးခုလိုအပ်တယ်ပေါ့နော်ကျွန်တော် application လေးခုလိုအပ်တယ်ပြောမယ်ဆိုရင်တော့ launcher ပါပဲเนาะဒီ application လေးခုပါကဲဆိုတော့ဒီ application လေးခုကိုကျွန်တော်တို့ Google Play Store မှာသွား download ရပါတယ်เนาะကျွန်တော်ဒီ download ဆွဲရမယ် application list ကလေးနဲ့ application list ခုချင်းစီရဲ့မှာ download link လေးတွေကိုကျွန်တော် description ထဲမှာကျွန်တော်ထည့်ပေးထားပါမယ်Okay, Play Store ထဲဝင်လိုက်မယ် Play Store ထဲမှာကျွန်တော် iOS 14 launcher ဆိုပြီးရေးလိုက်မယ်เนาะ Okay, iOS 14 launcher လို့ကျွန်တော်ရေးရှာလိုက်မယ် Okay, iOS 14 launcher လို့ရိုက်ရှာလိုက်တာနဲ့ကျွန်တော်ထိပ်ဆုံးမှာရှိတဲ့ iOS 14 launcher ဆိုတာလေးကိုကျွန်တော် install တင်ပေးလိုက်မယ် Okay, ဒါလေးကိုကျွန်တော်တို့ဒီ iOS 14 launcher iOS 14ပေါ့နော်အဲ application လေးကို install နဲ့ download လေးဆွဲပေးလိုက်ပါပြီးပြီဆိုရင်ကျွန်တော်တစ်ချက်ပြန်ထွက်လိုက်မယ် Okay အဲ့ဒါပြီးကျွန်တော်ဒီလိုရှာပြီးရဲ့ဒီအောက်ကလေးကိုနည်းနည်းလေးဆွဲပေးပါเนาะဒီနားမှာဆိုတစုတစည်းတည်းပဲသူတို့ control center iOS 14ဆိုတာလည်းတွေ့ပါလိမ့်မယ် control center iOS 14မှာ ID application လေးကိုလည်း download လေးဆွဲပြီးတော့ install လေးတင်ပေးထားပါเนาะ Okay ဒါဆိုရင်နှစ်ခုရှိသွားပြီ Okay အောက်နည်းနည်းလေးဆက်ဆွဲလိုက်မယ်ဆိုရင်လည်းဒီမှာဆိုရင် Assistive Touch iOS 14ဆိုတာရှိပါတယ် Okay iOS 14 Assistive Touch iOS 14ဆိုတဲ့ application လေးကိုလည်း download လေးဆွဲပေးပါเนาะ Okay Okay နောက်ဆုံးတစ်ခုကတော့ကျွန်တော်တို့ဒီမှာရှိတဲ့ lock screen and notification iOS 14ဆိုတာလေးဖြစ်ပါတယ်ဒီ application လေးကိုလည်း download လေးဆွဲပေးပါပြီး install လေးတင်ပေးပါเนาะအဲ့ဆိုရင်ကျွန်တော်တို့ install တင်ရမယ် application က၄ခုပါကဲအဲ့ဆိုရင်ကျွန်တော်တို့ပထမဆုံးဖြစ်တဲ့ iOS launcher တကယ်တော့ application ၄ခုဆိုပေမဲ့ကျွန်တော်တို့အသုံးပြုပြီးတော့ဒိုင်းငံလုတ်သွားမှာတော့ဒီ iOS launcher ဆိုတဲ့ application လေးကနေပြီးမှပဲကျွန်တော်လုတ်သွားမှာဖြစ်ပါတယ် Okay ပထမဆုံးကျွန်တော်တို့ iOS launcher ဆိုတဲ့ကိုသွားလိုက်မယ် Okay ဒီလိုတွေ့ပြီဆိုရင်တော့ allow ကိုနှိပ်ပေးရမယ် Okay allow လေးနှိပ်ပေးသွားမယ်เนาะ allow လေးပြီးသွားပြီဆိုရင်ကျွန်တော်တို့ကဒီခုနကကျွန်တော်တို့ဒီ iOS 14 launcher ဆိုတဲ့ application အပါအဝင်ကျွန်တော်တို့application ၄ခုဖြစ်တဲ့ဒီ iOS 14 launcher ဆိုတဲ့ကိုဝင်လိုက်တော့ကျွန်တော်တို့ကြံနေတဲ့ application ၃ခုကိုဒီ tick လေးမှာပြသနေပါတယ်เนาะဒီ lock screen ပြီး control center assistive touch Okay ဒီ application ၄ခုဒီကြံတဲ့၃ခုကိုကျွန်တော်ဒီနေရာမှာပဲဝင်ရောက်ပြီးတော့လုံးအောင်ဖြစ်ပါတယ်ပထမဆုံးဖြစ်တဲ့ lock screen ကိုကျွန်တော်ဝင်လိုက်မယ်เนาะ Okayဒီလိုတွေ့ပြီဆိုရင်တော့ allow နေပဲနှိပ်ပေးရမယ်ကဲဒီမှာဆိုရင် require auto start permission to use this app ပဲပေါ့ဒီ application ကိုသုံးဖို့အတွက် require permission ဆိုရင်လည်း okay လေးကိုပဲနှိပ်ပေးရမယ် Okay နှိပ်ပေးပြီးသွားပြီဆိုရင်ကျွန်တော်တို့လိုက်ရှာပြီးတော့လောက်ကမှာကခုနက application နေကျွန်တော် download ဆွဲလိုက်တဲ့ application ၄ခုကိုကျွန်တော်တို့ကဒီဖွင့်ပေးရမှာဖြစ်ပါတယ်เนาะ iOS launcher လည်းဖွင့်ပေးရမယ်Okay ပြီးရင် lock screen and notification ကိုလည်းဖွင့်ပေးရမယ်ခုနက download ဆွဲလိုက်တဲ့ application လေးကိုလိုက်ရှာပေးပါပြီးရင် control center လည်းဖွင့်ပေးရမယ် Okay ၃ခုရှိသွားပြီเนาะနောက်တစ်ခုကဒီနားမှာเนาะ Okay ဒီနားမှာ Assistive Touch Okay အဲ့ဆိုအားလုံးကျွန်တော်တို့ကဒီ Okay ဒီမှာတစ်ခုပြီးရင်ဒီနားမှာတစ်ခု Okay ဒီနားမှာဒီမှာတစ်ခု Okay အားလုံးပေါင်း၄ခုကိုကျွန်တော်တို့က auto start permission လေးတွေကိုခွင့်ပြုပေးလိုက်ပြီဆိုတော့ကျွန်တော်တစ်ချက်ပြန်ထွက်မယ် Okay ထွက်ပြီးပြီဆိုရင်တော့ Okay ဒါပြီးရင်တော့ဒါတော့ cancel ပဲနှိပ်လိုက်တော့မယ် Okay ဒီမှာဆိုရင်ကျွန်တော်တို့တွေ့ပြီကဲအဲ့ဆိုရင်ဘာလုပ်ကြမလဲကဲဒီမှာဆိုရင်ဒီထိတ်ကလေးမှာရှိတဲ့ဒါပိတ်ထားတယ်လို့ပြောမှာပေါ့နော်ဒီထိတ်ကလေးမှာရှိတဲ့ဟာလေးကိုဖွင့်ပေးရမယ်ဖွင့်ပေးလိုက်ပါเนาะ Okay ဒီမှာဆိုလဲ notification access ဆိုတာလေ notification ပြခိုင်းနေပေါ့เนาะ Okay ဒါဆိုလဲ notification ပေးလိုက်ပေါ့เนาะဘာမှမဖြစ်ဘူး notification control center
iOS launcher okay ဒါတွေအကုန်လုံးကျွန်တော်ပြန်ဖွင့်ပေးလိုက်မယ်ခဏလောက်တော့စောင့်သူကတော့ဒီ access လုပ်ဖို့အတွက်2စက္ကန့်3စက္ကန့်ခဏစောင့်ပေးလိုက်ပါနော် okay ဒါပြီး access လုပ်ပြီးဒါလည်းလုပ်ပြီး okay lock screen လည်းလုပ်ပြီး okay အောက်နည်းနည်းလေး switch ချမယ် okay ဒါပဲเนาะ okay ဒါပဲဆိုရင်တစ်ချက်ပြန်ထွက်လိုက်မယ်ဒါဆို display other FA ဆိုရင်ဒါလည်းတစ်ချက်ဖွင့်ပေးရမယ်ဖွင့်ပေးပြီးကျွန်တော်ပြန်ထွက် okay ဒီမှာဆိုရင်ခုနကကျွန်တော်ဖွင့်လိုက်တဲ့ဟာဒီမှာဖွင့်သွားပြီပေါ့เนาะဒီအစိမ်းအောင်လေးခလုတ်ကလေးကမီးစိမ်းလေးဖြစ်သွားပြီဆိုရင်ဖွင့်သွားပါပြီကဲဆိုတော့နောက်တစ်ခုကျွန်တော်နောက်တစ်ခုတက်သွားမယ်ကဲဒီဆိုရင်အလဲက control center ကိုကျွန်တော်တစ်ချက်သွားမယ် control center လည်းအဲ့တိုင်းပဲ display over other apps ဆိုတာလေးဖွင့်ပေးရမယ်ဖွင့်ပေးပြီးရင်ပြန်ထွက်လိုက်မယ်เนาะ okay ဒီမှာဆိုရင်သူကတော့ဖွင့်ပြီးသွားပြီ okay နောက်ဆုံးဖြစ်အဆင့်ဖြစ်တဲ့ lock screen and notification lock screen and notification လည်းဝင်လိုက်မယ် okay ဒီမှာဆိုသူကတော့ဖွင့်ပြီးသားဖြစ်သွားပြီ okay ကိစ္စမရှိဘူးကျွန်တော်3ခုလုံးဆင်ပြီလား control center တွေလည်းရှိပြီလား iOS launcher okay assistive touch okay assistive touch ကြံသေးတယ်အဲ့ဒါလေးကိုချက်ဝင်ကြည့်မယ်ဖွင့်မယ်ပြန် okay ဒီမှာဆိုလဲဒီလိုရပြီပေါ့နော် okay ရပြီကဲဒါဆိုရင်ကျွန်တော်တို့လိုအပ်နေတာဘာရှိအောင်မလဲဆိုရင် lock screen လည်းရပြီ control center လည်းရပြီပြီးရင် assistive touch လည်းရပြီ okay ပြီးပြီဆိုရင်တော့ကျွန်တော်တို့တစ်ချက်ပြန်ထွက်ကြည့်လိုက်မယ် okay ပြန်ထွက်ကြည့်လိုက်ကျွန်တော်ဒါပုံမှန်အတိုင်းပဲဖြစ်နေသေးတယ်ပေါ့နော်ကဲပုံမှန်တိုင်းဖြစ်နေသေးတယ်ဆိုရင်ကဲကျွန်တော်ဘယ်လိုပြောင်းလို့မလဲဆိုရင်ကျွန်တော်တို့ iOS launcher တွေကျွန်တော်တစ်ချက်ပြန်ဝင်လိုက်မယ် iOS launcher တွေဝင်ပြီးသွားပြီဆိုရင်တော့ထိတ်ဆုံးမှရှိတယ်ဒီထိတ်ကလေးမှာအကြောင်း3ကြောင်းလေးရှိပါတယ်ဒီအကြောင်း3ကြောင်းလေးကိုတွားပြီးတော့နှိပ်ကြမယ်ပြီးရင် reload launcher ဆိုတာလေးကိုနှိပ်ပေးရမယ်နော် okay ဒီမှာ reload launcher ဆိုတာလေးကိုနှိပ်ပေးလိုက်ပါပြီးရင် okay လေးနှိပ်ကဲအဲ့ဒါဆိုရင်ကျွန်တော်တို့ဒီမှာပုံစံတွေစပြီးပြောင်းသွားပြီပေါ့နော်ဒီမှာဆိုရင်ကျွန်တော်တို့မသိရင်ကျွန်တော်တို့ဒါကဒီ Apple iPhone တစ်လုံးကို iPhone system နဲ့အသုံးပြုနေတဲ့အတွက် iPhone တစ်လုံးကိုအသုံးပြုနေရတဲ့လိုပဲဒီလိုပဲလို့ထင်ရတယ်ပေါ့နော်ဒီမှာဆိုရင်တကယ် iPhone feature တွေအကုန်ပါတယ် okay ဒီမှာဆိုရင်ကျွန်တော်ဒီဘက်ကိုတစ်ချက်ဆွဲလိုက်တာ ਨੇ ဒီနားလေးမှာဒီဘက်ဒီမှာဆိုရင်ဒါ control center ပေါ့နော်ဒါ control center application ကိုဒါလုပ်နေတာလို့ကျွန်တော်ပြောမယ်ဒါ control center application ကဒါကိုလုပ်ပေးပါတယ်เนาะဒီနားမှာဒါအတန်တိုး short လုပ်ပေးတယ်ပြီးရင်ဒီနားမှာအလင်းအမိန်လေးတွေလုပ်ပေးတာပေါ့နော် okay ဒီမှာဆိုရင်ကျွန်တော်တို့ Wi-Fi လေးတွေဖွင့်လို့ရတယ်ဒါအကုန်လုံးကျွန်တော်တို့ဒါလုပ်လို့ရတယ်ဒါတကယ်ဒီ iPhone system ကိုဒီကောင်ကလုပ်ပေးတဲ့ပုံစံပဲအတူတူပဲ okay ဒါနောက်တစ်ခုကဒီနောက်မှာဆိုရင်ဒါiPhone တွေမှာပါတယ်ဒါက Assistive Touch ပေါ့နော်ဒီဒါလေးကိုဒါဒီကောင်ကဒီ application ဒါ Assistive Touch ဆိုတော့ခုန application download လုပ်လိုက်တဲ့အတွက်ဒါလေးကိုကျွန်တော်တို့ကအသုံးပြုလို့ရတာဖြစ်တယ်เนาะဒီကောင်လေးပါနေတာဖြစ်တယ် okay ဒီကောင်လေးတွေကိုပါနေတာဖြစ်တယ်เนาะပြီးရင်ဒီဘက်ဒီမှာလည်းဒါ iPhone feature နဲ့အကုန်အတူတူပဲ okay တစ်ချက်ကျွန်တော်ပိတ်ကြည့်မယ်okay ဒီမှာဆိုရင် lock screen ဒီမှာဆို lock screen လည်းကျွန်တော်ဒီမှာ iPhone တွေပါတဲ့အတိုင်းပဲเนาะဒီမှာအကုန်လုံးကျွန်တော်တို့ဒီသူ့ရဲ့ feature တွေကလည်း iPhone feature ရဲ့အတိုင်းပဲเนาะ okay ဒီဘက်ဒီကျွန်တော်တစ်ချက်ကြည့်မယ်အောက်ကနေဒီ switch okay ဒီလိုလေးပေါ့ကဲဟုတ်ပြီကျွန်တော်ခုနကကျွန်တော် launcher လေးတဲ့ကျွန်တော်ပြန်သွားလိုက်မယ်เนาะ okay launcher လေးထဲမှာကျွန်တော်တို့ကဒီ lock screen မှာကျွန်တော်တို့ဒီတခြားပုံစံလေးတွေပြောင်းနေတယ်ဆိုရင်လည်းဒီ lock screen နှိပ်ပြီးတော့ဒီ password တွေဒီ wallpaper တွေ change ပေးလို့ရတယ်ပြီး notification တွေပါတယ်ပေါ့เนาะဒီမှာဝင်ပြီး change ပေးလို့ရတယ်ပြီး control center မှာဆိုလည်းအဲ့တိုင်းပဲ control center ကိုသွားလိုက်မယ် control center ထဲမှာဆိုလည်းဒီမှာ size တွေ color တွေ position တွေသူတို့အမျိုးမျိုးထားလို့ရတယ်ပြီးရင်
ဒီ music record တွေညာတွေအကုန်လုံးဝင်ပြီးချိန်လို့ရတယ်ပေါ့နော်ဒီချိန်တော့ကျွန်တော်မပြောတော့ဘူးဒီပြီးရင် lost circular notification နဲ့လည်းအဲ့တိုင်းပဲကျွန်တော်ဒီမှာ wallpaper တွေပြီးရင် password တွေ notification စတဲ့ဒါတွေအကုန်လုံးသူနဲ့သက်ဆိုင်တဲ့ဟာတွေသူတို့ပြန်ပြီးတော့ချိန်လို့ရသေးတယ်ဒီထဲမှာဝင်ချိန်ရမယ် okay ကဲဆိုတော့ကျွန်တော်တို့ဒီလိုမျိုးဒီ Android phone ကိုဒီ iOS system ပေါ့ဗျာဒီ iPhone တစ်လုံးဖြစ်ပြောင်းပြီးပြီကဲဒီလိုဒီ launcher ကြီးကိုကျွန်တော်မသုံးချင်တော့ဘူးကျွန်တော်ဒီပုံမှန်ငကိုတိုင်းပြန်လုပ်ချင်တယ်ဆိုရင်ဘယ်လိုလုပ်မလဲအဲ့ဆိုရင်ဘယ်လိုလုပ်မလဲဆိုတော့လွယ်လေးပါဘယ်လိုလုပ်မလဲဆိုကျွန်တော်တို့ခုနက iOS launcher ဆိုတဲ့ application လေးကိုကျွန်တော်တို့ဒီ application လေးကိုတစ်ချက်ထောက်ဖိပေးလိုက်ဖိပေးပြီးသွားပြီဆိုတော့ ਨੇ ဒီနားမှာ delete ဆိုတာလေးနှိပ်ပြီးလိုက်ပါเนาะ okay ဒီ delete ဆိုတာလေးနှိပ်ပြီးလိုက်ပြီဆိုတာ ਨੇ ဒါဆိုရင်အကုန်လုံးပျောက်ပြီပေါ့เนาะဒီ delete ဆိုတာနှိပ်ပြီးလိုက်ပါနှိပ်ပြီးသွားရင်ဒါပုံမှန်တိုင်းပြန်ဖြစ်သွားပါပြီ okay ပုံမှန်တိုင်းပြန်ဖြစ်သွားပြီဆိုပေမဲ့ဒီမှာကျွန်တော်တို့သူ့ရဲ့မှာဒီ launcher ပျောက်သွားပြီမဲ့ကျွန်တော်တို့ခုန control center တွေ assistive touch တွေကတော့ဖွင့်ထားတာဖြစ်နေတဲ့အတွက်ကျွန်တော်တို့ဒါတွေကိုပြန်ပိတ်ပေးဖို့လိုနေသေးတယ် okay ပြန်ပိတ်ပေးလိုနေတဲ့အတွက်ကျွန်တော်တို့ဒီ application လေးတွေစီတစ်ခုချင်းစီကိုပြန်ဝင်မယ်ဝင်ပြီးသွားပြီဆိုကျွန်တော်တို့ဖွင့်လိုက်တဲ့ဟာတွေအကုန်လုံးပြန်ပိတ်ပေးလိုက်မယ်ပေါ့နော် okay ဒါလေးပြန်ပိတ်လိုက်မရှိတော့ပြီးရင် control center လည်းအဲ့တိုင်းပဲ control center ကိုလည်းကျွန်တော်ပြန်ပိတ်ပေးလိုက်ပါပြီးရင် lost circular notification ပြန်ပိတ်ပေးလိုက်နော်ကဲအဲ့ဒါဆိုကျွန်တော်တို့ဒီကျွန်တော်တို့ပုံမှန် Android ငကို original ပုံစံပဲပြန်ဖြစ်သွားပြီဖြစ်ပါတယ်ကဲအားလုံးပဲမိတ်ဆွေများအားလုံးပဲ like လို့အဆင်ပြေပါစေအားလုံးပဲကျေးဇူးတင်ပါတယ်